ဒီအသက်ရှူလမ်းကြောင်းယောဂတစ်ခုဖြစ်တဲ့ mask ယောဂဟုတ်ကဲ့ဒီဟာနဲ့ပတ်သက်တဲ့သတင်းပေါ့နော်ဒီလူပေါင်း33ဦးကို mask ယောဂကူးစက်မှုရှိမရှိထိုင်းအာနာပိုင်တွေကနေစောင့်ကြည့်နေတဲ့ဆိုတဲ့သတင်းကြောင်းအရာတစ်ခုပါအိုမန်နိုင်ငံသားအဖိုးအိုတဦးစီမှာ mask ယောဂတွေ့ရှိတယ်လို့စမ်းသပ်ပြီးနောက်မှာနောက်ထပ်လူပေါင်း33ဦးကို mask ယောဂကူးစက်မှုရှိမရှိစောင့်ကြည့်နေပြီဆိုပြီးထိုင်းကျန်းမာရေးအာဏာပိုင်တွေကနေဇန်နဝါရီလ26ရက်နေ့မှာပြောကြားလိုက်ပါတယ်အမည်မဖော်လိုတဲ့အသက်82နှစ်ရွယ်ဒီအိုမန်အဖိုးအိုဟာအိုမန်ဆရာဝန်တွေကနေမကုနိုင်တဲ့အဖျားယောဂါနဲ့ထိုင်းနိုင်ငံကိုပြီးခဲ့တဲ့တောက်ကြနေတုန်းကရောက်ရှိခဲ့တာပါလို့ထိုင်းအာဏာပိုင်တွေကနေပြောကြားခဲ့ပါတယ်ဟုတ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့လည်းဒါမနေ့တော့ဆိုလို့ရှိရင်တင်ဆက်ပေးခဲ့တယ်ပေါ့ဟုတ်တယ်ဒီကဒီမှာဆိုရင်ဒီခုဆိုရင်ဒါလူပေါင်း33ဦးဆိုရင်ထိုင်းအာဏာပိုင်တွေကနေပြီးတော့စောင့်ကြည့်နေတာပေါ့နော်ဒီထဲမှာဆိုလို့ရှိရင်ဒီ mask ယောဂါပေါ့ဒီမျိုးသားမှာဆိုရင် mask ယောဂါတွေ့ရှိပြီးနောက်မှာဒီမျိုးသားနဲ့ထိတွေ့ခဲ့တဲ့သူတွေကိုဒါစစ်မှားရေးအာဏာပိုင်တွေကနေပြီးတော့တရားစောင့်ကြည့်နေတာပေါ့ဒီထဲမှာဆိုရင်ဒါလင်းအတူစီခဲ့တဲ့သူတွေရဲ့လေစိတ်ကဝန်နဲ့အချို့တွေပါဝင်မယ်နောက်တစ်ခုကဆိုရင်ဒါစေဤယုံကဒီကျမယုံဝန်နဲ့အချို့ပေါ့သူတို့တွေလည်းပဲပါဝင်တာဖြစ်တယ်ဆိုပြီးတော့လည်းပဲတည်ထားရပါတယ်ဒီမှာဆိုလို့ရှိရင်တော့ဒီမျိုးသားနဲ့ထိတွေ့ပြီးတော့ဒီယောဂကူးစက်နိုင်ခြင်းမြင့်တဲ့စုစုပေါင်းလူအယောက်ပေါ့နော်40ထက်မနည်းရှိနေပြီးတော့ဒီထဲမှာမှမျိုးသားဒီအမျိုးသားနဲ့ပေါ့နော်ဒီမျိုးသားနဲ့ခုနကပြောခဲ့သလိုလင်းကိုအနီးကပ်စီလာခဲ့တဲ့ခီးတဲ့22ဦးပါဝင်တယ်အငှားရှင်ပေါင်း2ဦးနဲ့ဟိုတယ်ဝန်နဲ့4ဦးပဲစေဝန်နဲ့17ဦးနဲ့ဆွေမျိုး2ဦးဒါတွေပါဝင်နေဆိုပြီးတော့ထိုင်းအာဏာပိုင်တွေကတော့ပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်ဒီအသက်ရှူလမ်းကြောင်းကနေတဆင့်အကူးဆက်နိုင်တဲ့ mask ယောဂါဟာပြီးခဲ့တဲ့ဒီ2012ခုနှစ်တုန်းက sorry Arabia မှာစတင်ဖြစ်ပွားခဲ့ပြီးတော့ဒီယောဂါကဒီ SARS ယောဂါထက်ကိုတော့အကူးဆက်မှုနှုန်းကနည်းပါတယ်လို့လည်းသိရတယ်ဒါရီပြင်ဆိုရင်ပြီးခဲ့တဲ့နှစ်တုန်းကလည်းတောင်ကိုရီးယားနိုင်ငံမှာဒီ mask ယောဂါဖြစ်ပွားခဲ့တဲ့အတွက်ကူးစက်ခံရတဲ့လူပေါင်း186ဦးထဲကမှလူ36ဦးအထိကိုသေဆုံးခဲ့ရတဲ့ယောဂါဆိုတစ်ခုလည်းဖြစ်ပါ